ဖြစ်သူရရှင်အားလို့ရစကားတွေပေါ်ပြီးဆိုမှပြောဖြစ်ဖို့အချိန်တွေနောက်ခဲ့တာအသက်တစ်ဖက်ခုပြောင်းလဲသွားမင်းကိုမေ့ချင်တာဟင်နေရောက်တော့ရလားဖုန်းနံပါတ်ဖေ့စ်ဘွတ်ဖြစ်နိုင်ပေးခဲ့ပါတန်ငါးရဲ့လိပ်စာကက်ကြိုက်တဲ့အချိန်ဖုန်းဆက်ပါအသေးကိုခွဲခဲ့လို့လည်းငါပကမမုန်းဘူးအားလုံးထားခဲ့လိုက်တော့ခရရခက်တဲ့အရှုံးမင်းရဲ့ဘက်မှာအမြဲတမ်းရှိနေပေးမယ်ရှိနေလို့တကယ်ချင်
ခေါ်နေတာလေကိုရဲ့နာမနဲ့ရှိပေးတဲ့နောက်ဆက်ပါမလေးလို့ဘူးပါကိုရဲ့နာမနဲ့ရှိတဲ့နားကနာရတဲ့ခုလို့ချက်သိနေတင်ငယ်လို့နေရင်ထားရဲ့ငါမြဲတဲ့ပျော့တဲ့နင့်ကငါတတိယရဲ့ဖုန်းနေလဲခေါ်မယ်ဘဲဆိုင်မှာ night call လုံးမှလဲနင်ပူတိပူတော့တဲ့မူလာပြီးဆို mic ကိုခဲအသက်ကုန်ဟစ်တဲ့ဆိုတော့ဘဲငါမေးပါတယ်နင်ဒုက္ခရောက်ရင်ဘယ်သူရှိမှလဲငါတွေးပါတယ်နင်ခံစားရတာဘယ်သူသိမှလဲအလုံးလဲဝေးထွက်ပြေးတင်ရောက်မှမရှိလဲပြီးတာပဲတနေ့နေတော့ငါတို့နဲ့ရောက်ပြန်လဲနီးမှပဲခဏခဏမရှင်အဲ့ဒီလူကိုနေကတတိယနေလို့တဲ့အိမ်မထဲကလူကချားလူမဟုတ်ခဲ့နင်ပြောခဲ့တဲ့ကြိုင်အဲ့ဒါနင်ကိုရိုင်းပဲအားလုံးမြင်မှာငါလေးလူလိမ်လူညာကြီးပါဘာတွေဖြစ်လာမှလဲငါကိုရိုင်းမသိတာအဖြစ်တွေတဲကရဲ့ချစ်နေခဲ့တာပဲအဖြစ်တွေတဲကရဲ့ချစ်နေသေးပါွယ်Never do need